အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ငယ်စဉ်ကတေယုံဆောင်ခဲ့ဘူးတဲ့အမတ်တီးရပုံရိပ်ဟောင်းကိုချပြလာတယ်မင်းသမီးကြီးညတင်စာလေးရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တေယုံဆောင်ညတင်စာလေးကတော
ညာတင်သားလီကအခုဆိုရင်တုတ်ဆောင်မိုးအောင်ရင်နဲ့ချစ်ကြိုက်နေတာဖြစ်ပြီးတတော်နေရာရဲ့အခြေရေကိုလူသိရှင်ကြားချပြထားတာပဲဖြစ်ပါတယ်ညာတင်သားလီကအရင်လိုစကားတွေမြန်ပြတော့ပေမဲ့လည်းပြည်သက်တွေတည်နေကြပါတယ်လူပညာအတန်းဝန်းနဲ့လည်းဤနေ့ကကထီးသွင်းမှုရှိနေသေးပဲဖြစ်ပါတယ်ဒီကနေ့မှာလည်းညာတင်သားလီကသူ့မှာငယ်စဉ်ကတုတ်ဆောင်ခဲ့မှုလေ တငယ်ချင်းတယောက်ဆောင်ပုံမှန်နဲ့အမတရားကိုပြောပြလာခဲ့တာပဲဖြစ်ပါတယ်။ညာတင်သားလီကပိတိပိစုံနဲ့ဘလို့မင်းသမီးဖြစ်လာတာလဲယူရိုတွေဆိုပြီးတငယ်ချင်းနှစ်ယောက်ရဲ့ငယ်ဘဝအမတရားတွေကိုပြောပြလာခဲ့တာပဲဖြစ်ပါတယ်။ညာတင်သားလီကတော့တချင်းကလည်းငယ်ရွယ်သူတယောက်ပြီးငယ်ရွယ်ငယ်သွေးနဲ့လှခဲ့ဘူးသလိုအခုအသက်အရွယ်မှာလည်းအထာကျမိမိုင်လုံးနေတာပဲဖြစ်ပါတယ်။ ပရိသတ်ကြီးလည်းညာတင်သားလီရဲ့ငယ်ဘဝပုံရိပ်တွေကိုကြည့်ပြီးတချင်းကဗီဒီယိုစကားတွေကိုအမှတ်ရအောင်မေ့နေကြမယ်လို့ထင်ပါတယ်ခင်ဗျာ။